အားလုံးမင်္ဂလာပါကျွန်တော်ဒီဧပြီလ14မှာတနေ့ပြပါတဲ့ဒီ PVTV အတွက်ပေါ့နော် Public Voice Television အတွက်ပေါ့နော်ဒီမတ္တရာစကားလေးပြုခွင့်ရတဲ့အတွက်ကောင်းမွန်လာပါတယ်လူတို့ပြည်သူအားလုံးဒီကမ္ဘာမှာအားလုံးမိသားစုအားလုံးလည်းကြားမှာပါစီလို့မေတ္တာပို့ပါတယ်ပြီးတော့ဒီကျွန်တော်တို့ဒီ PVTVရနေပေါ့နော်ဒေါ်လာရဲ့ဒေါ်လာကြီးအတန်းလေးဒေါ်လာကြီးရဲ့စကားတွေဒေါ်လာကြီးရဲ့တည်င်းတွေ ကျွန်တော်တို့ဒီတော့အဲ့အတွင်းဆောင်းဆောင်းကနေတက်ဆက်နေတဲ့အရာပေါ်မှာပေါ့နော်ပူပေါင်းပါဝင်နေကြတဲ့ဦးဆောင်နေကြတဲ့ညီကိုရောမိသားစုတွေရောပါဝင်နေကြတဲ့ညီကိုရောမိသားစုတွေရောအားလုံးပေါ့နော်အားလုံးရအားနဲ့ဒီလိုတနေ့ပြပြခဲ့ဖြစ်တဲ့အတွက်အရင်လည်းမနာကုန်ပါလေရှေးဆက်ပြီးတော့လည်းဒေါ်လာကြီးအတန်တွေကျွန်တော်တို့ပြည်သူလူထုအတွက်လိုအပ်ချက်တွေတည်င်းစကားတွေကျွန်တော်တို့ဆောင်းဆောင်းနေလှုပ
ူအတွက်လူသူအတွက်ပြည်သူအတန်တွေကိုတောက်ချောက်တောက်ချောက်ခွန်အားများစွာနဲ့ပေးနိုင်ပါစေလို့ကျွန်တော်ဒီကနေ့စတောင်းမြတ်တာပို့ပါတယ်ဒီတော်လိုင်းကကျွန်တော်တို့ဘလောက်ပဲကြာကြာဒီကြာတာတော့ကျွန်တော်တို့ညီညီညို့စုပေါင်းအားနဲ့လုံးဝစတိုက်ကျွန်တော်တို့စိတ်ကိုနည်းနည်းလေးမှအကြမ်းမခံမနဲ့ကျွန်တော်တို့တယောက်နဲ့တယောက်အတူတူလက်တွဲညီညီရုန်းချရအောင်ပါဒီရုန်းချတဲ့အခါမှာလဲကျွန်တော်တို့တွေတယောက်တယောက်တယောက်ပူတယောက်ယူပြီးတော့တယောက်ဒုက္ခတယောက်ဇာနာပြီးတော့ကျွန်တော်တို့ဖိတ်ကိုရင်းနဲ့ညီညွတ်မှုနဲ့အတူဒီတော်လိုင်းရင်းကိုဆုံးတဲ့အထိအောင်တဲ့အထိမြဲမြံတဲ့အထိကျွန်တော်တို့ဆက်ချောက်ကြမယ်ဒီခီးမှာလဲ PVTV ရာလဲတော်လိုင်းရဲ့အတန်တွေဇကားတွေတော်လန်တန်တွေကိုလဲအကောင်ဆုံးအကောင်ဆုံးဒီထက်ပိုပြီးတော့များစွာမယ်ပေါ့နော်တင်ဆက်နိုင်ပါစေလို့ကျွန်တော်စွတ်တောင်းမေတ္တာပို့ပါတယ်အားလုံးကြားမှာကြပါစေတော်လိုင်းရဲ့ကာလတလျှောက်မှာပြည်သူတွေသွေးအေးမသွားမှုအတွက်ပြည်သူတွေရဲ့အတန်ကို Public Voice Television ကနေပြီးတော့သတင်းတွေအမှုပညာတင်ဆက်မှုတွေအနေနဲ့ဖော်ထုတ်ပြသခဲ့တာအခုဆိုတနည်းပြမြောက်ခဲ့ပါပြီအဲ့ဒီအတွက်တော်လိုင်းရဲ့မှာနိုင်ရောင်ဝင်ကိုထမ်းနေတဲ့ပြည်သူတယောက်အနေနဲ့အင်မတန်ကိုအားဖြစ်ရပါတယ်အရေးတော်ပုံအောင်မြင်ပြီးဆုံးသည့်အထိပြည်သူတွေရဲ့အတန်ကိုတည်င်းတည်ဆတ်မှုတွေအမှုပညာဖော်ထုတ်မှုတွေနဲ့ဆက်လက်ပြီးတော့မြင်တွေ့ခွင့်ရနိုင်မယ်လို့လည်းယုံကြည်ပြောင်းနေပါတယ်အရေးတော်ပုံအောင်